Tacharo, da Facebook sura mi waro, Luria, Wotanya go, Taita, Gau Yilu Yare Habeli, met let she in the Tama Zina Tare Hawe, official lo Yusaya Mabe Pitte Bono, or da Pimala di Ulube Yusatame, Pilla Nine Nes Rao Ledratame, who lowered at a po Chawa Melumasulu, Machaupen and Nia Melumasulu, the Dine Atiline Niali Mebono, Sinziali, Mara Solution, the Picare Apa di Lumatina like in Dangipe Pigrea, not. ဒီလိုမျိုးလူစုဝေးပွဲမလုပ်ရဘူးဆိုကြရအပွဲရှင်နေရလဲတိတ်ချဖို့ကောင်းတယ်သူတို့နှစ်နာရီထိခိုက်တယ်မှန်သိတော်လဲပဲသူတို့တွေပွဲလေးတွေရွှေ့ပေးကြတယ်ဖြတ်တာမဟုတ်ဘူးပေါ့နော်ကဲဒါတွေအချိန်လေးပြန်ကောင်းသွားတဲ့ခါကျမှမိကျုံလောက်ထဲကျမှအပြန်လောက်ကြမယ်ဆိုပြီးတော့သူတို့ရဲ့အသက်ကျမ်းမာကြီးကိုတန်ဖိုးထားတဲ့အနေနဲ့ရွှေ့ပေးကြတယ်ပွဲရှင်တွေအကုန်လုံးလည်းဖြစ်ဖြစ်ကြ
Viber video calling เนี่ย ပဲ ပြော နေ နေ ဟဲ် ငါတို့ မနစ် က ဆုံ ခဲ့ ရတာ နောက် ဆုံး မ्या ဖြစ် မလား မသိ ဘူး ဆို ပြီး တော့ စိတ် ထဲ မှာ ဖြစ် နေ ရ ပြီ ကွယ် သူတို့ လည်း ကိုယ် စီ လာ လို့ မ ရ တော့ ဘူး ဖြူ ဖြူ ပြင် သစ် သွား မယ် ဆို လို့ ရှင် လဲ အခု တလော မှာ visa ရှောက် ဖို့ တော့ ဘာလို့ appointment နေ ပါရင် ယူ ထား တာ အဲ့ ဒါ အကုန် လုံး ဖြူ တို့ မိသားစု cancel လုပ် ရတယ် ဆို တဲ့ ခါ ကျ တော့ ဓာ ကြီး ကို ဖြူ တို့ အားလုံး ကြော် လွှမ်း နိုင် မလား မ ကြော် လွှမ်း နိုင် မလား ဆို တာ ကို ကဘာ နဲ့ အဟွမ်း ဘယ်သူ မှ မသိ ဘူး ဘယ်လောက် ထိ ကြာ မယ် ဆို တာ ဖြူ တို့ မသိ ဘူး ဒါ အခု ပြီးခဲ့တဲ့အချိန်တော့ပြီးခဲ့တဲ့နှစ်ကတွေ့ကြတာလဲနောက်ဆုံးလည်းဖြစ်နိုင်တယ်ဒီနှစ်ထပ်သွားဖို့ဒီနှစ်မှာမလွယ်တာလည်းဖြစ်ချင်းဖြစ်နိုင်တယ်သွားလို့ရရင်လည်းရမယ်ပေါ့နော်အားလုံးအချိန်တွေဒီငယ်အေဂျင့်ကောင်းသွားပြီဆိုတဲ့ခါကျရင်လည်းအဲ့လိုမသေးချာတဲ့အချိန်တွေကြီးမှာဆိုတော့အမဒါဟိုတိုက်ရိုက်တက်ရောက်ခံစားရတာပေါ့နော်အဲ့တော့တူလေးတွေဆိုလို့ရှိရင်အကြောင်းပိတ်သွားပြီအ
ပြင်မှာကင်ကွယ်ပြစ်ဖက်ပြီးတော့ဖက်ရန်နန်းရှုံခွေမှာရပါတော့မလားဆိုပြီးတော့ဖြစ်တယ်ကလေးတွေကအကြောင်းပြတ်သွားရဲ့ချိန်မှာကလေးလေးဆိုတော့သူဆိုနားမလဲဘူးပေါ့နော်ငယ်လေးဆိုရင်သုံးနှစ်သားဆိုတဲ့ခါကျတော့သူကလမ်းထက်ကမယ်ရီဂိုရောင်းအရင်စီစဉ်တယ်သူပြင်မှာပြပြီးဗီဒီယိုကောခေါ်ရင်းပြတယ်ပြင်ပောက်ကနေသူကချောင်းကြည့်နေသူတို့စီမှာဆိုဘလို့ချိန်နေဖြစ်သွားပြီလဲဆိုတော့ရဲရိုတ
ကလွဲလို့ရှိရင်ပြီးလို့ရှိရင်အလုပ်သွားမယ်ဆိုလို့ရှိရင်အဲ့တအိမ်ကိုတယောက်ပဲထွက်ခွင့်ရှိရထောက်ခံစနေပဲထွက်ရတော့တယ်။ဆက်မပါလို့ရှိရင်ထောက်ခံစမပါဘဲနဲ့အပြင်ထွက်လို့ရှိရင်ယူရို 35ကနေပြတရား90ကျားမှာတန်ချမှာဖမ်းလို့ရတယ်အဲ့လိုမျိုးပေါ့အဲ့စားတောက်ဆိုင်တို့ဒီစပင်းညက်ဆိုင်တို့စပါရိုဆိုလို့ရှိရင်ဖွင့်ခွင့်မရှိတော့ဘူးဖွင့်လို့ရှိရင်သုံးနှစ်လိုင်စင်ပိတ်သိမ်းမယ်ယူရို ကောင်းဆိုအဲ့လိုမျိုးပေါ့နော်ယရိမရှိတော့ဘူးအမေရိကန်ကောင်တက်စီးကြမယ်လေအခုမရှိတော့ဘူးလေဆိုသုံးနှစ်သားလေးကြာဘာနားလဲမှလည်းဒီကြောကကြောင်းပြပြလို့လည်းမရဘူးလေအရှင်းနှစ်သားလေးကတော့ဒူလေးအကြီးလေးကတော့နားလဲတာပေါ့နော်သူကစာလေးပါလေးလည်းဖတ်တတ်နေပြီဆိုတဲ့ခါကျတော့သူတို့ဆိုလို့ရှင်လေဒီ February March ကိုဒီကိုရမ်းလာကြတာလာလို့မရတော့ဘူးမေလဂျွန်လကြာလို့ရှင်လေဖြူဖြူတို့မိသားစုသူတို့စီသွားလို့ရမှာလားမရဘူးလားဆိုတာမသိကြတော့ဘူးအဲ့လို့ဆိုတော့စိတ်ထဲမှာကတော့ဘာဘာတွေဖြစ်မှာလဲပေါ့ဘာတွေဖြစ်အောင်မလဲပေါ့နော်ဆိုတာဟိုကိုယ်နိုင်ငံမှာမဖြစ်သေးပေမဲ့ကိုမိသားစုရှိနေတဲ့နိုင်ငံမှာဖြစ်သွားပြီဆိုတဲ့အခါမှာအမအားတို့မိသားစုကဒါတိုက်ရိုက်ခံစားရတာပဲတိုက်ရောက်မှုရှိတာပဲပေါ့နော်မေ
pawinzima da makusa laba zine mepse ba zine pono. Unless seja ba lo preta ji le ko tan ho tete chachali seja ba pi lo shin ko lo myo po no di ma interviewer solution ne tu a ho marks out tha de so ra lo myo apin ni ba ri twa me so lo shin out tha ba ko chaung so me na chi me so lo shin le tissue le ne phi phi di lo mask le ne phi phi a lo ma pa u so lo shin le ko ye da dang gwe le de ma na chi ba chaung so ba lo mitta yak khan ne ko wa ho sa pi lo ku set si de tu ma phit si bu atwa ko gyu sai pe ba a lo be ko si ko ku ma la si bu atwa ko le ko wa gyu sai pe ba lo mitta yak khan chin ma de